ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါအစ်မတမီးရေဟုတ်ကဲ့ဆရာကြီးအခုမေခွန်းရှင်ကဒေါခင်နှင်းလက်ပါဆရာကြီးဟုတ်ပြီဗျာ52နှစ်ပါအောင်လန်းပါဆရာကြီးဈေးရောက်ပါတယ်တဲ့ဟုတ်ပြီဆရာကြီးရှင်နဲ့မကြာခဏရင်ပတ်ထဲကျင်ကျင်နေပါတယ်တဲ့မကြာခဏရင်ပတ်ထဲမှာတဲ့ကျင်နေပါတယ်တဲ့ဒီမှာကျင်လာလေဒီမှာပြီးကြာရင်ပတ်ထဲမှာကျင်နေတယ်တဲ့ဆရာကြီးเบเบ่ลั่นไล่ด้านเนี่ยเบญญาลั่นไล่ด้านจินมาเด้จินเลยโลပြောเลยเสียไอ้ห่อโหจินเนี่ยมาจินเลยยินบัดแท้เด้เสียไอ้ยินบัดแท้เด้โหยินบัดแท้มาจินเลยโหพี่ห่อๆแล้วหลีทูดาว่าตะเนี่ยပြောยาห่อเบญญาลั่นไล่ด้านจินมาเด้รอบตะกาคุณน่ะก็เสียไอ้ပြောตัวอตันฤจาด้านแล้วลั่นมาเด้โหพี่ဘလို့နေထိုင်စောက်တော့ရမလဲပြောပြပေးပါရှင်။ဟုတ်ပြီအဲ့ဒီကျင်နာအတွက်ကတော့လေ။ဘုရားဆရာကြီးပြောတယ်လေးပြ။ကျင်နာအတွက်ကသက်လေးနဲ့ဝင်လေကိုညှာအောင်လေ။ဟုတ်ကဲ့ဆရာကြီး။အသက်ရှူရတဲ့အခါမှာတချို့ကိုအချိန်20လောက်လိုရတယ်သမီး။ဟုတ်။အသက်ကိုရှူရကမှုထုတ်အောင်။ဟုတ်။အသက်မျိုးတော့ခုတ်ထုတ်အောင်။ဟူးဆိုမှုထုတ်။ဒီမှာကျမရှိရည်ပုံတော့အောင်ထုတ်ထားဖို့သမီး။ဟုတ်ကဲ့ဆရာကြီး။ဒီနှာခေါင်းနဲ့ကြံရရှူသည်မဲ့အဲ့လိုရှူလို့ဆိုရင်ဒါမှမမလေးပြဿနာထုတ်မယ်နှာခေါင်းကပြင်းမယ်ပြဿနာထုတ်မယ်နှာခေါင်းကပြင်းမယ်အချိန်နဲ့ဆိုတော့လုပ်ပါသေးတယ်ဟုတ်ကဲ့ဆရာအဲ့ဒါကနာယူတကြော့ဟုတ်နှာခေါင်းတကြော့တော့လို့ရှိရင်၃ရက်လောက်လုပ်ရင်ကိုဒီရောဂါတုတ်တုတ်ကိုနေတာထိုင်တာရှိသွားလိမ့်မယ်ဟုတ်ကဲ့ဆရာဒါချာခန္ဓာကိုယ်မှာလေပြတ်တာမဟုတ်ဘူးလေပြတ်လားဟုတ်ကဲ့ဆရာကြီးရင်ဘက်ထဲမှာရှိရဲအဆုတ်လေပြတ်နေတာဟုတ်ကဲ့ဆရာကြီးအဲ့ဒါရှူပြီးတာနဲ့ကိုဒီဟာလူခန္ဓာကိုမှာလေမျိုးရှိစေတော့ရှိနေမလားတမီးဟုတ်ကဲ့ဆရာကြီးအဲ့ဒီရှိနေရမှာအဲ့ဒီဝင်လေထွက်လေဟာအသက်ပဲလေဟုတ်ကဲ့ဆရာကြီးအဲ့တော့ခေရှူလေလို့ပြောရင်တော့မှတကယ်ပြောရင်ပြည့်စုံမှာအသက်ရှူလေလို့ပြောပါတူရဲ့ဟုတ်အတက်ရှိရစနစ်ကလေးကိုပြလိုက်ရင်ပြလိုက်တော့တက်ကရှင်ပါဟုတ်အဲ့ဒါပြည့်တယ်တော့ရစီပါဟုတ်ကဲ့ပြည့်တယ်ဆိုတာမှာပါလို့ဆိုရတာအားပြီးစကားကြားပါတယ်ဟုတ်ကဲ့ပါဆရာအားလုံးနဲ့ဆက်ရရှိမြတ်ပါလိမ့်ရဟုတ်ကဲ့ပါဆရာကြီးဥတည်ပါရှင်